ไปทางอาหีเป็นကဲပြန်ကန်နီးမှာနှုတ်ဆက်ပွဲလေးချောင်းဆက်ကိုတပွဲခတ်ပေးပါဆိုပြီးတော့အတင်းလိုက်ခေါ်တော့ချောင်းဆက်ရဲ့တပွဲခတ်ပေးမယ်ဗျာဟိုဘက်ကကြီးကန်းနဲ့အာဂါမင်းနဲ့တာယာဝတီအာဂါမင်းတော်တော်ကောင်းတယ်ဗျအဲ့တရားပါလဲနော်အ9ပြီ6လက်မပါစားနော်ဟိုဘက်ကဟိုကြီးကန်းနဲ့တွဲဆော့တဲ့73နှစ်သားနာဂေလေးနေရာမှာတာဝတီအာဂါမင်းဝင်မယ်ဗျဝင်ပြီးတော့အဲလေဗရန်အာဂါမင်းဝင်မယ်လေဗရန်အာမကာမင်းဝင်ပြီးတော့ကျောင်းဆရာက1တစ်ပြန်ပြေးတယ်ဗျနှုတ်ဆက်ပွဲပေါ့ပြန်ကန်နီးလန့်ခုပြတော့ဒါမှမဟုတ်ဆော့တော့ဆော့လို့ဒီဘက်ကចောင်းဆရာဘက်ကပို့တာတယ်ဘာကြောင့်လဲဆိုတော့ခုနကလစ်ကပေါက်ထားမှမရှိတာဒီကလေးဆော့သွားတယ်လစ်ကအကောင်ဟောက်ပြည့်မလားကြီးကန်းကိုကြီးကန်းညောင်းခုနကရှုံးတာလေခုနကလစ်ပေါက်လို့ရှုံးတာမှာမဟုတ်ဟုတ်တယ်မလားလစ်ကအကြည့်သေးသေးတောက်လျှောက်တင်တာဟုတ်ပါတယ်ကွာဟာလေဟာဟုတ်ပါတော့ပြောကြောက်တယ်ကြောက်တယ်ကြောက်တယ်ကြောက်ဆရာကြီးတော့နေကြောက်ဆရာကြီးသူတဲ့နေဘက်ကပါဝါတမျိုးပါဝါတော့စားပြည့်တမျိုးပါဝါတော့ပိုဆော့လို့ကောင်းအောင်လက်ကတော့အတူတူပဲလေခုနကလည်းကြည်ရပဲဟောအကြည်ပုတ်ရတာမှ1လက်ပါဟာအာဂါမင်းစားပြည့်ကထွက်တယ်ဟာမှလက်1ပါအဲ့စားပဲလေးပါသွားတော့ပို့တော့ဆော့လို့တော့ကောင်းတယ်ဒီဘက်ကပို့သားသွားလို့ပါကြောင့်လစ်ကအတူတူပဲခုနကလစ်နဲ့အဲမင်းလစ်နဲ့အတူတူပဲမင်းလစ်လည်းခုနကတောက်လျှောက်ကြည်ခဲ့တာဒီကကိုကြီးကမပေါ့မှာငါထင်တာခုနကလည်းပေါ့ကိုကြီးကညော့အဲ့မင်းပေါ့ဖို့ပဲလုံးမလဲကိုကြီးကဝယ်ပေါ့မှာမှတ်1 all ပါသူ့ပဲထူမှာသူ့ပဲထူမှာตุยอดนะซาเบนเช่แม่1 over อาจารย์โทรไล่ไปตะลงแบ่ไล่ไป1 over ปองโจว่ะปองโจว่ะอีล่ะปองโจว่ะจริงๆเนาะจะโทรไล่แกบ่เป็ดเลยแหละหึนุ่มบ่เป็ดเลยงาเป็ดเลยงาเปลี่ยนญินเนาะยายอากาเมะปองจุดอ่ะยายล่ะยายเพ็ดบ่มีวันวันไปเด้อฮะแต่โหบักอ่ะตาเลบรันอากาเมนอ่ะတော့ปองโจว่ะปองโจว่ะชื่ออะไรกูชาลีชาลีกัวใส่หนูชื่อมากวยว่ะกัวใส่หนูใส่ชื่อมากวยว่ะကောင်းလိုက်အပြော်လေးမှတ်2 1ပါအကာမင်းတို့ဘက်ကနှစ်မှတ်ပါအကာမင်းစားပြီးနှလုံးပေါက်ပါရဲ့မှတ်3 1ပါကောင်းလိုက်လိုက်စားပြီးတရမဖိုးဝမ်းပါအဲ့လေတော့မှပေးလိုက်ရပြပေါင်းနေဟာစားဘက်ကခဏနဲ့ပုတ်တာဒီဘက်မဆိုင်တော့ဘူးဗျ
ပြားပါကြီးโอ้ว่ะซาเป็นบ่ป่าวเนาะมนุษย์ขันษามาซาเป็นบ่ป่าวเนาะมนุษย์ขันษาหยามาเจ้าเนี่ยซาเป็นโทอยู่ว่ะมาလေးစားပါလေဆရာကြောင်းကြီးတဲ့ကျွန်တော်တော့မလေးစားဘူးဗျာအကာမင်းချင်းဖန်းချင်းတင်ကောင်းတယ်စားပြလဲကောင်းတယ်ဟုတ်တယ်ဗျာဘလုံးမီဟာဟာကြီးတဲ့ကိုကဆင်ရန်ကိုကဆင်တယောက်တော့ရနော်ထုံးတဲ့အတိုင်းမှာနည်းနည်းပါပါအပြော်ကြီးပါပြန်ကန်နေကောင်းတယ်ဟာကိုဝမ်အမဖိုးရမှာအကမင်းရဆက်ဖြစ်ရှိတယ်ချီမှုတို့နဲ့ထုတ်နော်ကောင်းတယ်ပေါင်ကျိုးဆက်ဖြစ်ဟုတ်တယ်ဗျာပေါင်ကျိုးပြီးမှပိုကောင်းလားပေါင်ကျိုးကြောင်ဆောင်လိုက်တာမသိပါဘူးကောင်းဆေးနေဝယ်လားမူးလိုက်တာကွာဖယ်မဆောက်ဘူးအေးဆေးနေမဆောက်ဘူးနှာဆေးတမျိုးပဲဖယ်လည်းမရောနှမ်းပါကဲချားချင်းတလုံးပေါက်သွားတယ်ဗျာကြောင်ကြီးဆက်ဖြစ်ကြောင်ကြီးက5ဘီ6ဝင်ပါပါစကီးတွေပါမတ်24ပါ5ဘီ6ဝင်ပါပါစကီးတွေပါရစ်ပြီဗျတလုံးအာကာမင်းပေါင်ကျိုးတဲ့6တော့ဓာတ်လိုက်ွားတယ်ဗျာအမတ်34ပါကျန်နာမမန်နဲ့ကျန်နာမမန်နဲ့တော့အတူတူပဲတေတူရှင်းမကွာရဲဘော်ရဲဘက်တွေအာအာကာမင်းတက်ပုတ်ွားတယ်ဗျာအမတ် 43 ပါကြလေးနှစ်ပွဲနိုင်ထားတယ်ဗျအမလေးသေးပြီအဲကင်ထားလက်ကညက်ပြီဟာလားသေပါပြီအဲလက်ကတော့တိုင်နဲ့ညက်မှန်ရတော့သွားပြီ3 4ပါရစ်ပြန်ပြီတလုံးရှစ်ချင်းနေတော့ကောင်းတယ်အရေးချင်းမာယာစားပစ်တော့မာ4 3ပါကောင်းစီအောင်ပေါက်ဖို့ကဘယ်လိုမလွယ်ဘူးကျိုင်းဒီဘက်ကဆားပဲကျိုင်းဒီဘက်ကဆားပဲအလုပ်လုပ်အောင်ဆရာလေးအညီဘာရေးထားတာလဲဆိုတော့ we lock art ပါရစ်ပြန်ပြီဗျအဲ့ဘက်ကိုပဲတလုံးမဓာတ်လိုက်နေပြီနှစ်ယောက်ဟော6နာရီဝါတော့ဆားပဲကမထိနိုင်တော့တည်းမှ4 all ပါကျောင်းစီအောင်မှတ်တက်သွားတယ်ဗျABC တောက်ပြီးကြည့်နေတယ်ဗျမိုက်တယ်ဗျတာယာပေါ့ကဲခေါ်ထားတယ်ဗျာပုတ်တယ်ဗျကွင်းလဲနေကျောင်းကြီးကွင်းမင်းကနေခေါ်ပြီးပုတ်သွားတယ်ရေဘူးလေးရေဘူးလေးလောက်ပါအောင်ကြောက်စရာမှာရေကဝမ်းရှော့ဖြစ်နေလို့ကျန်သူစားပဲလို့လို့ပါမှဟိုဘက်စားပဲမပေါအောင်သူစားပဲပဲလို့လို့ပါနိုင်မလို့ဟိုကဘယ်လိုမှနိုင်နိုင်စားပဲအဓိကပဲဒူးတော်စားပဲဟိုဘက်ကတုံးမှာမဟုတ်တယ်နှစ်လေပြီးတော့ပိုက်ကသူ့အကြိုက်ပိုက်လို့ပြင်မှာအခုကတော်တော်အတွဲညီနေလို့ဖိုက်တာနဲ့ခွန်နဲ့အတွဲညီလို့ခံတာနဲ့အဲဒီခုတော့ရှိရဟိုကောင်းစားပဲထွက်တာတော့တမျိုးကောင်းစားပဲထွက်မလာရင်တော့မလို့မရဘူးတောင်းတောင်းသူ့ကိုပေါက်ဖို့ ਆ မရဘူးမရဘူးပြည်တာသူကလည်းအဲ့လိုပြည်လို့သူကလည်းသူကလည်းပြည်လို့သူခံဆော်ရတယ်ကဲအာကမင်းကတော့တလွှာကျွတ်သွားပြီဗျဟုတ်တယ်ကောင်းတယ်ခုနိုင်တော့အာတမတ်တဝိုင်းပါတိုက်ကောက်တော့ဂျာမနီရော့နဲ့ဂျာမနီရော့ဂျာမနီနဲ့ရော့
အမ5 4ပါကျောင်းဆရာတမတ်တက်သွားတယ်ဗျာအဲ့လုံးကြီးပဲပါလဲဟာဘရော့လားကျွန်တော်ရေးထားတာကပ်ရှင်မှာပါသားရေးထားทำไมมาบ้างนะบ้าไม่อยากก็เปลี่ยนแล้วกองเล่นก็เปลี่ยนแล้วบลูผิดนะไฟออฟอ่ะออฟอ่ะมาตัดไปเลยซิด5บาซิด5ออกเนี่ยไอ้ซับดิถั่วมาก่อนอ่าโหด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 เด่นมาเลยโหดกองๆๆเล็บเป็ดตินเลยบีนะอากาเมเป็ดตินเลยบีนะครับอะไรจะหมดกองล่ะจ้องอยู่มัดตะแม่อยากจ้องอยู่มัดตะแม่อยากลวยเลยทีนะมา5 10บาเพชรซิแล้วนําเบ็ดกองอ่ะมา7แม่อยาก7แม่อยากกวนนี่ใบกองเชิงมาไม่เปล่าเลยอ่ะดิมาโหดตัวไลค์ดิအားကြောင့်တို့ကမတမန်ရဖို့အသေးတန်ယူတာတို့ကအသေးတန်ယူရတာဟာအဲ့ဒါပဲတို့ကလွယ်တယ်သူစပြင်းနဲ့ရှာတယ်မက်ဆစ်အော်ပါဘာဝင်သွားတယ်စပြင်းကိုသူကជីသွားသေးတယ်ဘာမသွားဘူးဆူတောင်းတော့ဟာကောင်းလိုက်တာအော်ပါမင်းချိတ်ကလေးကောင်းလာတယ်ဟာလင်းတလင်းနဲ့ကျိုးနာမှခြေတော့ကိုညာနေရပြီစမ်းဟောခြေတော့ကိုညာဆော့နေရတာထင်တယ်ညာကျိုးနေမှာလင်းနေမက်7စစ်ပါเก็บไปมีตะลงนาได้บักกูเย็ดเอ้ยตั๋วพี่ก็ญา6รอบญา6รอบไปพี่ป่มนี่พี่เอาไม่งั้นญาไป6รอบแท้ไปปุ๊กถ่านี่มาไอ้10บากวนเฉิงว่ะพี่เปียได้ล่ะไอ้ตะลงอ่ะบลาตันโมชิว่ะเนี่ย3หมัดแล้วตัดตัวจับพวกกองพวกก็ซีนี่หมดตรงไอ้แม่ยาวาย7 7 5กันนี่จานาบาเปล่าลุไม่เอาดิแม่ดิตัดว่ะฟังเช่นตรงดำมงท่าลงเนี่ยโอ้กองเลยมาสิไอ้บาไอ้ซาบิดิไอ้ซาบิดิปามาเนี่ยมาไอ้เซ่สกาถ่ายเปล่าจังวะมาพี่มาพี่มาขับเปียกขับเซเว่นไอ้บ่าเข้าล่ะพี่ซาเบ็ดเลยตีบ่ตีได้อ่ะตีได้มาตีได้มั้ยลุงตีได้มั้ยลุงตีได้มั้ยลุงฮะจ้องอีบัวก็เลยจี้จ๋าบังกว่าแกยีดาวไปทุ่งจ้าวป่าวดาเมียยีดาวไปทุ่งอนาผีไปทุ่งหาตัวเอาเดี๋ยวเสียจ้องดิอากาเมียปองจูตูเสียเลยแหละวันช่อဟာရေဘယ်ဆိုင်ထိုင်မလဲပြောကျွန်တော်စပယ်ဖြူထိုင်မှုများပါတယ်ကိုကြီးအာရောအဲ့လောက်ထောင်းဝိုင်းရဲ့အဲ့လောက်ထောင်းဝိုင်းကိုကြီးကန်းလဲစစ်ကနေပဲမ7 8ပါကောင်းတယ်ကွာအိုက်စားပဲကောင်းပါတယ်ကွာလက်အမြင်လေးရှုရတယ်ရှောက်ဘူးလားชั่วอย่างเงี้ยชอบกองๆไอ้อย่าปอกไปทีนะปอกไปวนชะไว้ไอ้ลงบลูมันไม่ปอกเนาะตูซับไปไปบ่วะ
哎，哦吧。对吧？对吧？吃了，对对，那边呢？我记得。吃了，对吧？对吧？对吧？我都讲了。但妈咪妈妈妈咪妈干你这个。对吧？这干要歪，吃了头用的要。搞那边，哎，哦吧，那拍龙门来了。哪里的差别？穿嘛，我没看哇，一看就没得穿嘛。好个吧，贵，太阳的阿贝呢？好个吧？哎，老孙，老苏刀嘛，没要了。恭喜呢，恭喜！保卫瓜。买只多吧嘞？来，一把。找地点，我旁边呢，找地点。在哪里呢？那插水吧。我龙王这边呢，那插水嘞，我龙王。哎，好的。这个怎么讲？我叫。他谁来的吧？不一样，小朋友不一样。啊，听了吧？都。哥，怎么恭喜？这个比你不要说嘛，你。我今天都到那里。那叫嘛？几个人？哎，老朱，大家也还没看。怪我人家对面几个变了变了。不来不来，对吧？你光嘛，你光嘛又变了。看他这龙干啥鱼啊？包围。不要过去嘛，包完了你。不要过去嘛，不要动那个什么包。哈哈哈。那玩 A 吧。哦。嗯，那里个，这个讲的话啥个？嗯，今天问哪面呢？今天问哪面呢？给门口收到了，要不？门口抽老爷，抽老爷。喂，你好。哎，找你一边出边一边。嘛 ，A 弯嘛。哎，找你抽的老爷。啊，不管有人啥样的，不怕。公司这个，这啥包裹？多少的这个 BC 的外了，公仔，公龙，公龙不包 BC， 东厂公龙的，啊公仔。哎，拉皮龙啊，表达的啊。啊，没有这啥过。那啥也还弄，那啥啥也还弄了的。买这多少的交易？买哪一碗嘛？手里拉皮呀。喂喂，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 抽边没疫情，光来着，穿嘛呗，哎，朋友。刚刚我们平安，我们平安嘛，把人穿嘛呗，哎，那文化弄的。
အဲ့ပဲပဲဒစ်ကပါနဲ့အလားဟိုအမကလက်တူးပါကောင်းနည်းနည်းလေးမြောင်းဝေးကွာတဲနေဝေးရဟဲ့အဲ့ပဲလိုင်းသူလည်းအိမ်မဆိုးနေမယ်အဲ့ပဲလိုင်းအာကမေးအိမ်မဆိုးနေမယ်ပြန်ခံစားတော့ညာအမင်းတို့သိပြီအာကံကောင်းနေလားကြီးကျွန်တော်နာခဲ့ရတယ်ပြပြတယ်ဟုတ်လက်ပါအလားဟုတ်ပါအကျစားပြီးဝေးသွားပါလေပါဝိုင်ကြောက်ပါတန်းတက်တော့ပိုင်လက်ပါဆက်ထိုးချလိုက်ကွာဒီလိုလိုကဲခင်းတော့ပါပြီဗျာအကြောင်းနှစ်တစ်ကိုအကာမင်းကြီးကံရှုံးပါပါဗျာအဖွင့်ပါနော်နောက်ဘွဲဆော့ရင်တက်နှက်ပေးပါမယ်